မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီဇင်ဘာလ25ရက်နေ့ Christmas နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာဒီနေ့သတင်းတွေတဲမှာတော့ချင်းတစ်မျိုးသားလုံးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းကိစ္စရပ်တွေကိုဆောင်ရွက်တဲ့အခါမှာချင်းအမျိုးသားအချင်းချင်းကြားသွေးမပွဲအောင်နှိမ့်နှိုင်းအပြေရှာကြဖို့အရပ်ဘက်အဖွဲ့အစည်းတွေပါဝင်ပြီးချင်း Civil Movement ကိုစတင်လိုက်ပါတယ်ရခိုင်ပြည်စစ်တွေမျိုးပေါ်ရက်ွက်တွေမှာမနေ့ညနေပိုင်းကအိမ်စည်းကားအဖြူနဲ့စစ်တွေရခိုင်ပြည်ကျောင်းသားတပ်မကကိုချိန်ချောက်တဲ့စာရေးသားပြော့ဖြန့်ဝေနေပါတယ်။သတင်းလွှာတွေထဲမှာတော့မြစ်ကျနားမြို့နယ်တာလောကြီးအနီးတဝိုက်မှာရှိတဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေကိုလက်နက်လာအကြဖို့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF အဖွဲ့တို့ကကြေညာလိုက်တဲ့အကြောင်းသတင်းပေးပို့ချက်လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကိုဘသူတွေကဘာကြောင့်ဖွဲ့စည်းလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းသမျိုးသားလုံးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းကိစ္စရပ်တွေကိုဆောင်ရွက်တဲ့အခါချင်းမျိုးသားချင်းချင်းကြားသွေးမကွဲစေဖို့အတွက်တက်ဆိုင်တဲ့အစုအဖွဲ့တွေကြာညိနိုင်အပြေရှာကြဖို့အရက်ဖက်အဖွဲ့အစည်းတွေပါဝင်ပြီးချင်းစေဝါမူဗ်မန့်စတင်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီလှုပ်ရှားမှုမှာချင်းလန်ကွန်စတီကျူရှင်2023ကိုအတည်ပြုခြင်းနဲ့ချင်းလန်ကောင်ဆယ်ဖွဲ့စည်းလိုက်တဲ့အပေါ်ချင်းတော်လန်ရေးအစုအဖွဲ့တွေကြာစီရေးနဲ့နိုင်ငံရေးပဋိပက္ခကိုဦးတည်စေနိုင်တဲ့လက်ရှိကာလမှာဖြစ်လာနိုင်တဲ့အခြေအနေတွေကိုသတိထားစေလိုတဲ့အတွက်အခုလိုတိုက်တွန်းမှုအစီအစဉ်ကိုစတင်ဆောင်ရွက်တာဖြစ်တယ်လို့ဆိုပါတယ်အခုလိုသဘောထားကောက်ယူမှုကိုပြည်တွင်းပြည်ပချင်းရက်ဖက်အဖွဲ့အစည်းတွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေတသည့်ပညာရှင်တွေနဲ့ချင်းအမျိုးသမီးအဖွဲ့အစည်းတွေကအချိန်တော်ကြာစီစဉ်ဆောင်ရွက်တာဖြစ်ပါတယ်ရခိုင်ပြည်စစ်တွေမြို့ပေါ်ရက်ွက်တွေမှာမနေ့ကညနေပိုင်းကအိမ်စည်းကားအဖြူနဲ့အမည်မသိလူတစုဟာစစ်တွေရခိုင်ပြည်ကျောင်းသားတပ်မကကိုချင်းချောက်တဲ့စာရေးသားပြီးတော့ဖြန့်ဝေနေပြီးလူမြင်ကွင်းမှာစာတွေလိုက်ကပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်တွေမြို့ဘောက်တီးစုရက်ကွက်အမှတ်နဲ့အခြေခံပညာအထက်တန်းကျောင်းမှလည်းကျောင်းသားတွေကိုဆဲဆိုထားတဲ့စာသားတွေကိုနိုင်ငံတွေပေါ်မှာဆေးမုံရေးသားခဲ့ကြပါတယ်။ဒါပြင်အဲ့ဒီအနီးအနားကလမ်းမတွေပေါ်မှာလည်းရခိုင်ပြည်ကျောင်းသားတပ်မကကိုဆဲဆိုထားတဲ့စာရွက်တွေကိုဖြန့်ဝေထားတာဖြစ်ပါတယ်။ရခိုင်ပြည်ကျောင်းသားတပ်မကဟာပြီးခဲ့တဲ့ဒီဇင်ဘာလ17ရက်နေ့ကစစ်ကောင်စီတပ်ရဲ့ဖက်စစ်ကျွန်းပညာရေးစနစ်ကိုအလိုမရှိကြောင်းနဲ့ဖက်စစ်အစိုးရနဲ့သက်ဆိုင်တဲ့ကျောင်းတွေကိုလည်းကျောင်းမတက်ပဲတပိတ်မောက်ကြဖို့ပြန်ထားပါရရှင်ဂရီနီဘီဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းရှိဆောင်ဒူလာစစ်ပေးဆောင်စခန်းမှာအလူရှင်နေပါလာတာကြောင့်စာနာရိတ်ခါပြက်လက်နေတယ်လို့လက်ရှိမှာလဲနင်းဆိုင်ရန်ဆွေမျိုးတရခန့်တွေစီကနေဆန်ချင်းငါပြီးစားတောက်နေကြရသူတွေများပြားလာတယ်လို့စစ်ဆောင်ကူညီနေသူတို့ကပြောပါတယ်စစ်ပေးဆောင်စခန်းတွေကိုဂရီနီဘီကြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့စာနာရိတ်ခါဖြန့်ဝေပေးတာရှိတယ်လို့စစ်ပေးဆောင်စခန်းကော်မတီတွေနဲ့ချိတ်ဆက်ပြီးဖြန့်ဝေဆောင်ရွက်တာတွေလည်းရှိတယ်လို့ဆိုပါတယ်စစ်ပေးဆောင်စခန်းအများစုဟာပြန့်ကျဲနေထိုင်ရင်ကြပြီးလမ်းမဆက်တဲ့ရေခက်ခဲတဲ့နေရာတွေမှာလည်းရှိတာကြောင့်တည်ယူပို့ဆောင်ရေးမှာခက်ခဲမှုနဲ့ကြံ့ကြာမှုရှိတယ်လို့ IEC ရဲ့တွင်ရေးမှူးနေဥပညာကပြောပါတယ်စာနာရိတ်ခါပြက်လက်နေတဲ့စစ်ပေးဆောင်စခန်းမှာအလူရှင်မရောက်ရှိတာလပိုင်းရှိနေပြီလို့စစ်ပေးဆောင်တွေကပြောပါတယ်လိုက်ကော်မျိုးလော်ပီတာကြီးရွာအုပ်စုအတွင်းကရွာရှိရွာဟာတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြပြီးရာသီပေါ်တီးနှံတွေစုခုမဲ့သူတွေမရှိတာကြောင့်ပျက်စီးဆုံးရှုံးမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကလော်ပီတာစစ်ကြောင်းတစ်ဂိတ်မှာစစ်ကောင်စီတပ်သားတွေနဲ့ဂရီနီအမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း10ရို့အကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်မနက်အစောပိုင်းမှာတိုက်ပွဲတွေစတင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့အနီးအနားမှာရှိတဲ့ရွာတွေထဲကိုပစ်ခတ်နေတာကြောင့်ဒေသခံတွေဟာထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်အများစုကတော့ကိုလူယုံပြီးထွက်ပြေးလာကြတာဖြစ်ပါတယ်ဒါကြောင့်စာနယ်ရိတ်ခါတွေလည်းမပါကြဘူးလို့ဆိုပါတယ်ဒါပြင်စိုက်ပျိုးထားတဲ့တီးနှံတွေကိုရိတ်သိမ်းရောင်းချတာတွေမရှိသေးတာကြောင့်လေရိတ်ခါတွေဝယ်ယူဖို့အခက်အခဲရှိနေကြပါတယ်လော်ပီတာလော်ဒလေ
Lee Ein Su, Zhao Dong, Shan Yua, Gan Ni, Loka Tu, Sula Se, Sare Yua Bang Shi Yua Lao Ga, Dita Khan Pidu Reha, Nisa Ya Gu, Trapi Deng Shang Geja Ra Phi Pari. Trapi Deng Shang La Jing Ma, Laya Gu Ni Bini De Apoe Ziri Shi Ni Bime, Mo Gari Ne Sana Ye Kari Garo Lu An Ni Se Lu Su Ja Pari. Lopita Dita Khan Amya Su Ha, Piang Pu Pe Sing O, Sara Re Gu Adiga Tha Sai Piu Ja Ra Phi Pi, Dina Yang Cha Me Ni Ya Phi De, Like a new dream, let I worry, Pip Wani Raja. I can carry Shinija, Elo Suja Varishun. Kachimine come, I'm your mamma, and I quail out a kachin lula ye dam doki, I got a sick on sit and a leo can be do sit between a sissy ye gate go, toy out like I carry Lutia Vare. Come, mind lawa lance, so man, she the sick on sissy ye gate go, kia ye got toy out, pick cut like I carry a pit de lo, Pacandira come, you thought Uga Piovare. Kia ye taka sang in the sea, Lunga yon ne, sick on see tatari, she de bear, Leneji pick up be do sit the uleneji, timan, carry lule so bare. Kia ega pick up beating of sick on cigar, come my buha gonga ni leneji ne, kuna jane can pick up carried a lule dira canning up yovare. Lowa lance on bema leneji pick up dani jani ya jang, come my mew a ni jay at the kuma ni tine dira come you to meet uga lep yovare. Become people are beating now sick on sitaka toalan la lampidurego. Sisi kere lulet diabare. Mumbine bilemio nega, a lule wimpian yuaja, calama poma, sick on sita yet sicka de siha, a nipa wins in rego, tanane jantan picamuja gling at the yaw, levema ji timanti so gebare. Manapai ma pan tamam ho, monami bagani, mounin lare, sicka don ziga, lambi way up, picka dwara jaw, gling ego, timan dwara, pitelo, a mimopolure did I can jaga kia si ubiobare. Sick on sita driga, a lule yu. Allo, the beanie you are calama poma. Wakala time sangule, Michu Dwaket di relu. Could I mean drink it to reap your bari? Sick on sita, yes, seeing then we pitan to ala yama, did that cheese like daga. Legging a pit down with you, baby. Legging cigar regalo, billing a cheese like pitelo, soja bari. BNI Radio yet Nizin the Tent Season at Chipari. T. C. Singuro, Nizim, Yamasano Jane, Yakunanai, Sangamanikani, Kunanai, Quet, Sangamanita, Tolin, Dwama, Chipari. အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပြီးသွားမှာပါမြစ်ချနာမြို့နယ်တာလောကြီးအနီးတဝိုက်မှာရှိတဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်တပ်ဖွဲ့ဝင်တွေကိုလက်နက်လာအဖို့ကချင်လွတ်လပ်ရေးတပ်မတော်ခရိုင်အင်းနဲ့ ခင်အင်းရဲ့ဗီဒီယိုတပ်ဖွဲ့တွေစကောင်းဝင်ရောက်တဲ့အချိန်မှာစကန်တွဲမှာရှိမနေတဲ့ဗီဒီယိုစစ်တပ်ဖွဲ့ဝင်အများအပြားကြောင့်ရှိနေသေးတာကြောင့်တာလောကြီးနဲ့တဝိုက်မှာရောက်ရှိနေတဲ့ဗီဒီယိုစစ်တပ်ဖွဲ့ဝင်တွေကိုခင်အင်းတန်တန်းအလာအဖို့ပြီးခဲ့တဲ့အပတ်မှာပဲခင်အင်းဘက်ကပြောဆိုထားတာတွေရှိတယ်လို့ဒေသခံတင်းရင်းမြစ်တူကခင်ကြီးတင်းထဏာကိုပြောပါတယ် အခုအဲ့ဒီလေထင်ခြံထဲအခင်တဲ့ရောက်နေတဲ့ပြည်သူစစ်တွေကိုလက်နက်ချဖို့ပြောထားတာပေါ့ကချင်လွတ်လပ်ရေးတပ်မတော်ခင်ဗီဒီယပ်တွေအနေနဲ့ကြေးရွာလူကြီးတွေကတဆင့်ပြည်သူစစ်တပ်ဖွဲ့ဝင်တွေကိုလက်နက်လာအကြဖို့အကြောင်းကြားပြောဆိုထားတာဖြစ်တယ်လို့သူကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ19ရက်နေ့တာလောကြီးစခန်တိန်ရုံးကပြည်သူစစ်တပ်ကခုနှစ်ဦးပန်းစီရမိခဲ့တာဖြစ်ပြီးလက်ရှိ
ဒီနောက်ပိုင်းတာလုံးကြီးကပြည်သူစစ်တွေကပြည်သူစစ်မလို့ချင်လာတဲ့စိတ်များလာတယ်။ဒါပေမဲ့စစ်တပ်ဘက်ကတာကိုဖျက်သိမ်းပေးရတယ်မရှိတဲ့အတွက်သူတို့ကအလဲကျတီကေကိုစောင့်နေကြတာ။အလဲမကျတဲ့သူတွေကကိုယ့်လေကိုယ့်ချင်မှအလုံးလုံးနေပြီးတော့အလဲကျတဲ့သူတွေကကိတ်ပြန်လာဆောင်အလုံးလုံးလုံးနေကြတာ။တာလုံးကြီးစခန်းကိုတင်ပြီးနောက်စကောင်စီဘက်ကလေရင်ဘုံကြီးတိုက်ခိုက်တာမျိုးတွေမကြာခဏလှုပ်လာပြီးဒီဇင်ဘာ3ရက်ပတ်မှာပဲတာလုံးကြီးအနီးစင်ပူမြို့နယ်အတွင်းမှာဒေသခံဦးတည်ဆုံခဲ့ပြီး၄ဦးတန်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရတယ်။တာလုံးကြီးကိုခင်းတင်ပိုက်ပြီးနောက်စကောင်စီနဲ့စစ်ရေးတင်းမနေတာဖြစ်ပြီးဒေသခံပြည်သူတွေကဝိုင်းမော်ဘက်ကိုထွက်ပြေးတင်းချောင်ချင်ပေမဲ့လမ်းကြောင်းပိတ်နေတာကြောင့်ကြေးရွာအတွင်းမှာပဲတည်တည်ထားပြီးနေရတယ်လို့ဒေသခံတူဦးကအခုလိုပြောပါရတယ်။
တချို့ကတော့မရှောင်ကျင်လို့မရှောင်ကြပါဘူးတချို့ကတော့လေတော်ထဲအခင်းထဲရာသေးထဲသွားပုံးရှောင်နေကြပါတယ်မြို့ဘက်မှာသွားရှောင်ခြင်းပဲမဲ့လမ်းပိတ်ထားတယ်လေအချင်းနေပေါ်မူတည်ပြီးမှနေနေကြရတော့ပဲတာလိုကြီးကြေးရွာဟာဝိုင်းမော်ဘက်ချမ်းဧရာဝတီမြက်ကန်းနဘေးကကြေးရွာတစ်ခုဖြစ်ပြီးအင်ချီစုစုပေါင်း1500ကျော်ခန့်ရှိပါတယ်လွတ်လပ်သောသတင်းမီဒီယာတွေစုရက်ဖြစ်လာမဲ့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကိုဖွဲ့စည်းလိုက်ကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးထားပါတယ်ရှင်။မြန်မာသတင်းမီဒီယာလွတ်လပ်ခွင့်မြင့်တင်ရေးသတင်းသမားတွေရဲ့လုံခြုံရေးနဲ့အကာအကွယ်ရရှိရေးမီဒီယာကျင့်ဝတ်တွေကိုရေးဆွဲပြသပြီးလိုက်နာကျင့်သုံးရေးသတင်းမီဒီယာကောင်စီရဲ့တရားဝင်ရည်တည်ရေးဒေတာသွင်းတဲ့နိုင်ငံတကာသတင်းမီဒီယာကောင်စီတွေနဲ့တရားဝင်ချိတ်ဆက်ဆောင်ရွက်နိုင်ရေးတို့ကိုထိုင်းနယ်စပ်တနေရာမှာပြုလုပ်တဲ့ညီလာခံကနေဆွေးနွေးဆုံးဖြတ်နိုင်ခဲ့ကြပါတယ်။အဲ့ဒီညီလာခံကနေပဲလွတ်လပ်တော်မြတ်သတင်းမီဒီယာကောင်စီကိုဖွဲ့စည်းလက်ကျတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးကောင်စီဥက္ကဋ္ဌနန်းဖော့ဂေကအခုလိုပြောပါတယ်။ဒီမှာနိုင်ငံရဲ့သတင်းမီဒီယာလောကအတွက်ကတော့ဒီသတင်းမီဒီယာလွတ်လပ်ခွင့်ကိစ္စတွေနောက်ပြီးတော့သတင်းတောက်တွေအတွက်အလုံးစုံကြီးနဲ့အကာအကွယ်ပြုရေးကိစ္စတွေပေါ့နော်ဒီလိုရှိရင်ဒါသတင်းမီဒီယာသမားတွေကြီးပဲသတင်းမီဒီယာဌာနတွေကြီးပဲစုစည်းဖွဲ့စည်းထားတဲ့ကြောင့်မလို့ဒါဆက်လက်လှုပ်ဆောင်မယ့်ပိုင်းတွေမှာဒီလိုရှိရင်သတင်းမီဒီယာကျင့်ဖို့ထိန်ဟာကျင့်ဖို့ဟိုဒီဇာလိုက်နာမှုအပိုင်းတွေနဲ့နောက်ပြီးတော့နိုင်ငံတကာမီဒီယာနဲ့ထိုးပေါင်းမှုအပိုင်းတွေအတွက်ပို့ပြီးတော့ဘယ်လိုစုရတစ်ခုအနေနဲ့တော့ဖြစ်သွားတာပေါ့နော်လွတ်လပ်တော်မြတ်သတင်းမီဒီယာကောက်စီကလွတ်လပ်တော်သတင်းမီဒီယာတွေတိုင်းရင်းသားမီဒီယာတွေဒေတာအခြေပြုမီဒီယာတွေကိုဒီမိုကရေစီနီးလန်းကျဖွဲ့စည်းခဲ့တဲ့အတွက်တရားဝင်မီဒီယာကောင်စီဖြစ်ကြောင်းသဘောတူခဲ့ကြတယ်လို့ထုတ်ပြန်ထားပါတယ် IPCM ကိုဖွဲ့စည်းလိုက်တဲ့အပေါ်စစ်ကောင်စီဘက်ကတုံ့ပြန်လာနိုင်မှုအခြေအနေနဲ့ပတ်သက်ပြီးတော့လည်းနန်ဖော့ဂေကအခုလိုဆိုပါတယ်ကျမတို့ကတော့သူတုံ့ပြန်မှုကိုမျိုးဟိုစောင့်နေမှာလည်းမဟုတ်ကိုလောက်ကြာရှိတဲ့ပိုင်းတော့ကိုယ့်ကိုဟိုခံရင်းရှိရင်ရင်းရှိရှိပြန်ပြန်တော့လည်းပဲလောက်သွားဖို့ပဲစဉ်းစားထားတာပေါ့နော်ဒါပြင်စစ်ကောင်စီဖက်ကတရားဝင်တတ်မှတ်ထားတဲ့စစ်ကောင်စီနဲ့အောက်ခံမီဒီယာကောင်စီကမီဒီယာလွတ်လပ်မှုမရှိသလိုသတင်းသမားတွေကိုလည်းအကာအကွယ်မပေးနိုင်တဲ့အတွက်လွတ်လပ်တဲ့သတင်းမီဒီယာတွေကိုကိုယ်စားမပြုဘူးလို့လည်းနန်းဖော့ဂေကဆက်ပြောပါရဲစစ်ကောင်စီလက်အောက်ကသတင်းမီဒီယာကောင်စီကတော့ဒီသတင်းသမားတွေအတွက်ကိုဘာမှအကာအကွယ်မပေးနိုင်ဘူး NDA ပြုတာတွေလည်းအများကြီးခံရတယ်နော်အာဏာသိမ်းပြီးနောက်ပိုင်းကလေးကဖန်စီတရားစွဲဆိုထောင်ချတတ်ချက်အချင်းချောက်ခံရတဲ့ဒီ NDA တွေကိုဘာတစ်ခုမှအကာအကွယ်ပေးနိုင်တဲ့မီဒီယာကောင်စီမဟုတ်ဘူးဆိုတဲ့ခါကျတော့ဒါကလွတ်လပ်တဲ့သတင်းမီဒီယာတွေအတွက်အကာအကွယ်ပေးနိုင်တဲ့ကိုယ်စားပြုပေးနိုင်တဲ့ကောင်စီမဟုတ်ဘူးလို့တော့ပြောချင်လွတ်လပ်တော်မြန်မာသတင်းမီဒီယာကောင်စီရဲ့ရှေ့လုံငန်းစဉ်တရက်အနေနဲ့မြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံနေရဆဲဖြစ်တဲ့သတင်းသမားတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုလည်းနိုင်ငံတကာကသိရှိရေးလှုပ်ဆော်ပေးခြင်းနဲ့သတင်းမီဒီယာတွေရဲ့စိန်ခေါ်မှုအခြေအနေတွေကိုသူတည်တနာဆက်လုပ်ပြီးအစီရင်ခံစာတွေကိုဆက်ထုတ်သွားမယ်လို့ကောက်စီဥက္ကဋ္ဌကပြောပါတယ်။ဖြီသွင်းကြည်ပကလွတ်လပ်တဲ့သတင်းမီဒီယာအဖွဲ့38ဖွဲ့နဲ့တတိပုဂ္ဂလသတင်းမီဒီယာသမားတွေအပါအဝင်စုစုပေါင်း89ယောက်တို့ကလွတ်လပ်တော်မြန်မာသတင်းမီဒီယာကောင်စီရဲ့အစည်းအဝေးကိုတက်ရောက်ပြီးဒီဇင်ဘာလ22ရက်နေ့မှာသဘောတူဖွဲ့စည်းခဲ့ကြပါတယ်။ IPCM ညီလာခံကလည်းလွတ်လပ်တော်မြန်မာသတင်းမီဒီယာကောင်စီအဖြစ်ဖွဲ့စည်းတည်ထောင်ခဲ့ပြီးဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းကိုရေးဆွဲအတည်ပြုခြင်းအမှုဆောင်ကော်မတီဝင်တွေကိုရွေးချယ်တင်မြှောက်ခြင်းသတင်းမီဒီယာကောက်စီရဲ့ရှေ့လုံငန်းစဉ်တွေကိုချမှတ်ဆွေးနွေးအတည်ပြုလိုက်ပါတယ် IPCM ညီလာခံကနေဥက္ကဋ္ဌဒူဥက္ကဋ္ဌအသွင်ရင်မူတွဲဖက်အသွင်ရင်မူဗန္တာရင်မူတို့အပါအဝင်ကောက်စီဝင်တွေကိုရွေးကောက်ပွဲစနစ်နဲ့မဲပေးရွေးချယ်ခဲ့ကြပါတယ်ထိုင်းနယ်စပ်မှာဖွဲ့စည်းထားတဲ့ IPCM ညီလာခံကနေစစ်ကောက်စီကအမတရားဖမ်းဆီးထိန်းသိမ်းထားတဲ့သတင်းမီဒီယာသမားတွေကိုချွတ်ယွင်းချက်မရှိပြန်လွတ်ပေးဖို့လဲတောင်းဆိုထားပါတယ်စစ်တပ်ကအာဏာသိမ်းယူပြီးနောက်တရင်သမားတွေဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးဒီဇင်ဘာလဒုတိယပတ်အထိတရင်သမား60တယောက်ကိုဆက်လက်ဖမ်းဆီးထားတယ်လို့နိုင်ငံရေးအကြီးအကဲများကူညီစောင့်ရှောက်ရေးအသင်း AABP ရဲ့စာရင်းတွေမှာဖော်ပြထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။